Microsoft Word မှာမြန်မာစာရေးတဲ့အခါမှာအခုလိုမျိုးစာရဲ့အောက်မှာအနီရောင်မြင်းကြီးတားပြီးပြနေတယ်ပေါ့နော်အဲ့ဒါဆိုလို့ရှိရင်ကျွန်တော်မျက်စိရမ်းရှုပ်တယ်ဟုတ်တယ်ကျွန်တော်တို့အဲ့ဒီဟာကိုဘယ်လိုဖျောက်ကြမလဲပေါ့နော်ဟုတ်ပြီသွားမယ့်နေရာကတော့ကျွန်တော်တို့ဒါဖျောက်ချင်သွားမယ့်နေရာကဒီအပေါ် file tab ပေါ့နော်ဒီမှာကျွန်တော်တို့ file tab ကိုသွားမယ် file tab ကိုသွားပြီးလို့ရှိရင်ကျွန်တော်တို့အောက်မှာ option ဆိုတဲ့ဟာလေးရှိပါမယ်နေရာလေးနော် option ဆိုတဲ့နေရာလေးမှာနှိပ်ပါမယ်ဟုတ်ပြီအဲ့မှာကျွန်တော်တို့ general display proofing ဆိုတဲ့နေရာလေးကိုသွားပါမယ်ဒီနေရာလေးဖြစ်ပါတယ် proofing နဲ့ရောက်ပြီဆိုလို့ရှိရင်ကျွန်တော်တို့အဲ့ဒီမှာ check spelling as you type ဆိုတဲ့နေရာလေးရှိပါတယ်သူကတော့စလုံးပေါင်းတွေမှားလို့ရှိရင်ပေါ့နော်ကျွန်တော် dictionary မှာမပါတဲ့စကားလုံးတွေရေးမိလို့ရှိရင်မှားကြောင်းကိုသူပြပေးတာစစ်ဆေးပြီးမှပြပေးတာဖြစ်ပါတယ်အင်္ဂလိပ်စာရေးမယ်ဆိုရင်တော့ကျွန်တော်တို့ဒီကောင်လေးချစ်ထားပေးတာပို့ပြီးမှသုံးဝင်ပါမယ်အခုမြန်မာစာရေးတဲ့ချိန်မှာတော့ဒါကိုကျွန်တော်တို့မလို့လို့ဖြုတ်ထားပါမယ်နော်ဒီကောင်လေးကိုဖြုတ်ပေးလိုက်ခြင်းပြီးရင်ကျွန်တော်တို့ okay နှိပ်ပါမယ်ဒါဆိုရင်တော့ကျွန်တော်တို့ဒီအနီရောင်ကြီးတားပြီးပြနေတဲ့ပြဿနာပြေလည်သွားပြီဖြစ်ပါတယ်အားလုံးပဲအဆင်ပြေကြပါစေ